Okay အားလုံးမင်္ဂလာပါဒီနေ့ကျွန်တော် test right team အနေနဲ့ sharing လုပ်ပေးသွားမှာတော့ working with date and time function ပေါ့နော် date and time function တွေ Excel မှာဘယ်လိုအသုံးပြုလဲဆိုတဲ့ဟာကိုဒီလေးတွေကိုရှေ့ဆက်ပြီးတော့ video ထဲမှာ sharing လုပ်ပေးသွားမယ်အဲ့တော့ဆက်ကြည့်လိုက်အောင် Okay ဒီနေ့စင်က date and time formula အေးစမှာသုံးပြတဲ့ date ဒီ time တွေအကြောင်းစင်ကိုပြပြမယ်တကယ်တော့ဒီကောင်လေးဒီ time အရင် accent ဖြစ်ရပေါ့နော် date time နဲ့ပတ်သက်လာတဲ့အခါကျရင်အေးစမှာအဲ့တော့တို့တစ်ချက်ကြည့်လိုက်အောင်အဲ့တော့ now ဆိုတာကအခုပဲချင်းရှိပြီလေလို့သိချင်လွယ်လွယ်ကူလေးပဲ now ဆိုရင် now ပဲရောက် now အခု21နာရီ30ခွန်ဆိုတော့9နာရီ39မိနစ်ခေါ်လာမဟုတ်လားကြည့်လိုက်မယ်ဆိုရင်လွယ်လွယ်လေးပဲဒီမှာ okay နော်9နာရီ39မိနစ် okay today လို့ကြည့်ချင်း equal today okay day month year ဆိုရင် equal day ရှိမယ်ပြီးတော့ series နဲ့မှာဆိုအခု today ထဲမှာ daily ပဲဆွဲထုတ်ချင်တယ်ဆိုရင်ဒီထုတ်ချင်တယ်ဆိုရင်ဒီမှာ9လလို့ပြလိုက်မယ် equal years ပဲဆွဲထုတ်ချင်တယ်ဆိုရင် years ဒီမှာ years လို့ပြလိုက်မယ် okay 30ရက်9လ2020 okay date ဆိုတဲ့ formula လို့ချင်းတခါလေးချင်း series နဲ့ memory ရှိမယ်အဲ့လိုမျိုးမသိဘူးဆိုရင် date ဆိုရင် date ကဆက်လာချင်းဒီမှာ years ကိုအရင်ပြရတယ် okay years month ကိုပြရတယ် okay month being date here we are okay here we go okay တခါလေကြာရင်တို့တွေကဒီဆိုကြည့်ဒီနေ့က39လ2020อ่ะဒီနေ့ကစနေနေ့ right အဲ့တော့စနေနေ့ကို formula နဲ့ပေါ်ခြင်းလဲဆိုရင် equal ဒီမှာရှိနေတဲ့ today နေ့က today လေးကိုစနေနေ့လို့ပေါ်ခြင်းလဲ equal in text ဆိုတဲ့ formula လေးတောင်းမယ် comma အဲ့တော့ date မလားအဲ့တော့ day လို့ရေးလိုက် here we go and Saturday man လည်း equal same ပဲ equal ဘာပြောမလဲ text အဲ့တော့ text ဆိုတဲ့ကောင်လေးကတော်တော်အသုံးဝင်နေနောက်လေးလိုက်နေတခြားသိသွားလိမ့်မယ် okay comma man here we go and we need okay ကြည့်လိုက်ဒီ session ကတော့ကျွန်တော်တို့ဒီ video လေး recap ပြန်လုပ်ပေးတာပေါ့နော်ဒီ video က date and time function တွေနဲ့ပတ်သက်ပြီးတော့ဒီ sharing လုပ်ပေးတာဒီ video ထဲမှာဆိုရင်တော့နေ့ချုပ်ပြောရမယ်ဆိုရင်တော့ day and time နဲ့ပတ်သက်ပြီးတော့ function တွေကို hang-on experience လေးရ hang-on explanation တွေနဲ့ now today day month year date ဘယ်လိုမျိုးလဲ they will what man will what ဘယ်လိုမျိုးလေးလဲဆိုတာကိုဒီ day sharing လေးလုပ်ပြီးသွားပြီးတော့ hang-on explanation တွေထည့်ထားပေးတာ okay ဒီလိုမျိုးကြိုးရှိတဲ့ video file တွေကို test right အနေနဲ့ကျွန်တော်တို့ဖန်တီးပြီးတော့ sharing လုပ်ပေးနိုင်အောင်စူးစမ်းနေတယ်အဲ့တော့ဒီ video လေးကိုကြိုက်နေတဲ့ဆိုရင် like and subscribe လေးလုပ်ပေးပါအဆင်ပြေခဲ့မယ်ဆိုရင်တော့ sharing လေးလုပ်ပေးပါပေါ့နော်ဟုတ်အဲ့ဆိုကျွန်တော်နောက် video မှာတွေ့ကြတာ